ทีนี้เสียรู้สับยตัวเมตเองนะสักก็ 5.8 fusion and specific latent heat of fusion เราพอเลย fusion สุดละก็พาลูกดาเลยสุดละเอเยี่ยบอกว่ากูคนี้อ่ะพี่เอเยี่ยเฉยๆกูเปียงเลยทั้งตัวเอเยี่ยเฉยๆกูเปียงเลยจริงเนี่ย a specific latent heat of fusion เอเยี่ยเปียงเลยข้ามาทีเอเยี่ยเปียงไม่ยาววัตถุเยด้วยนะมาชีเด็กกูดัดดีอังบุลูขอไปเชื่อรู้ขนาดกูมาเลยไหมเชื่อรู้ที่ขนาดกูด้วยนะมาเลยไหมกูเรื่องของอปุริชีเดลูมิโอไอ้ยาวุฒุกูไอ้ยี่พี่แม่ค่ะตอนนี้ยาพี่ไอ้ยาวุฒุกูไอ้ยี่พี่อ๋องเล่าแม่ค่ะปูปีเด็กค่ะมิโอมาทุกยาวุฒุมาที่ชีนี่เลยกูดัดดีอังบุลูขอไปก็ถ้าสูรุษเชื่อรู้ไอ้ยี่พ่อเปียงเลยจริงเนี่ยไอ้ยี่พี่อังบุสูเรกเขาเส้นเลยกูเสียรู้สาบีรอเต็งยารอไหมเต็งยารอไหมสุรยินตรงละมาก if a piece of ice in a tree are heated up your heart เสียรู้ tree สอเลนพันลูเลยเปียวลูยาเลยพันลูเลยเปียวลูยาเลย ice tree ลูเปียวเองเสียรู้ยีเก็บปงขอเลยขวดลีดที่เปียขวดลีดลูเปียวเนาะไอ้รู้ไอ้ที่ขวดเทกูยีเก็บตรงลีเททาบีรอเนาะเสียรู้ไอ้ที่ขวดกูยินตรงยีพี่ไรไหมยีพี่บีรอยีเก็บติดอะไรเทไหมအချင်းတော်တန်ကြာလာတဲ့အခါမှာအဲ့ဒီခွက်ပုံစံအတိုင်းရေခဲတုံးလေးတွေဖြစ်လာအဲ့ဒီခွက်လေးကိုဆရာတို့အပြင်ကိုပြန်ပြီးတော့ထုတ်ထားမယ်ရေခဲတစ်တာရဲ့အပြင်ကိုထုတ်ထားမယ်ဆိုရင်ပြင်ပအပူချိန်တက်ရောက်မှုရှိတဲ့အတွက်ကြောင့်အဲ့ဒီရေခဲတုံးကစတင်ပြီးတော့အရေးပြောအခုဒီမှာကျတော့ဘာပြောထားလဲဆိုတော့အဲ့ဒီလေမှန်းနဲ့ထည့်ထားတဲ့ရေခဲတုံးလေးတွေကိုတဲ့အပူပေးလိုက်တဲ့အခါမှာတဲ့ the temperature will increase သူ့ရဲ့ဒီအပူချိန်ကဘာဖြစ်လာမလဲဆိုတော့ will increase ဆိုတော့တိုးလာလိမ့်မယ် after sundown အချိန်နိုင်ငံကြာပြီးတဲ့နောက်အချိန်အတော်အတန်ကြာပြီးတဲ့နောက်မှာဘာဖြစ်မလဲဆိုတော့ it will be seen that sand piece of ice change into water အဲ့ဒါမှသူကပြောထားတာကရေခဲအလုံးတော့အချိန်နိုင်ရင်အကုန်လုံးအရေးပြောမှာပဲဒါပေမဲ့ရေအခဲလိုက်ကြီးကဝုန်းဆိုပြီးတော့အရေးဖြစ်သွားတာမဟုတ်ရေအခဲလိုက်ကနေပြီးတော့တဖြည်းဖြည်းနဲ့ဘာဖြစ်လာမလဲဆိုတော့အရေးပြောမှာဒါဆိုရင်ဒုတိယအစိတ်အရေးပြောတဲ့အခါမှာရေခဲနဲ့ရေနဲ့ကရောနေတော့မယ်ရေကြီးပဲတိတဲ့ဖြစ်သွားသေးတာမဟုတ်သေးဘူးဒါကြောင့်မလို့ तू ကဆရာတို့ရေခဲတုံးကြီးရှိမယ်ကွာအဲ့ဒီရေခဲတုံးကြီးကိုအချိန်အနည်းငယ်ကြာသွားတဲ့အခါမှာဘာဖြစ်လာမလဲဆိုတော့စပြီးတော့အရေးပြောလာမယ်အရေးပြောလာတဲ့အခါမှာအဲ့ဒီအခဲတုံးလေးကတော့ဘာဖြစ်သွားမလဲဆိုတော့သေးတာတော့သေးသွားပဲဒါပေမဲ့ဘေးနားမှာရေတွေဖြစ်လာနောက်တစ်ဆင့်အရေးတွေပို့ပြီးတော့များလာမယ်အခဲတုံးလေးကတိတိလေးပဲကျန်တော့တယ်နောက်ဆုံးအဆင့်ကျတော့မှလုံးဝရေအိုင်ကြီးလို့ဖြစ်သွားတာ။သူကအဲ့လိုမျိုးတစ်စိညင်းတစ်စိညင်းပြောင်းသွားတဲ့ဟာကိုဆရာတို့အခုပြောရတော့။ဟိုဆရာတို့အခြေခံတော့ကတင်ရဆိုလိုမျိုး solid ကနေ liquid တန်းပြီးတော့ဖြစ်တဲ့ဟာကိုပြောရမှာမဟုတ်ဘူး။အဲ့ solid ကနေ liquid တန်းပြောင်းတဲ့ဂျားထဲမှာအဆင့်တွေအများကြီးပဲရှိတယ်။အခုအဲ့အဆင့်တွေကိုဆရာတို့ကတင်ရတော့။ကဲဒါဆိုလို့ရှိရင်ရေခဲတော့အချို့ဟာဆိုလို့ရှိရင်အရေးဖြစ်နေပြောင်းလဲသွားတာကိုမြင်ရပါလိမ့်မယ်။ဒီလိုမြင်ရတဲ့အခါမှာThe temperatures of mixture of water and ice. ရေခဲနဲ့ရေနဲ့ရောနေတဲ့အစစ်ဒီလိုအခြေအနေမျိုးမှာပေါ့နော်ဒုတိယအစစ်နဲ့တတိယအစစ်လို့ဟာမျိုးမှာဆိုလို့ရှိရင်တော့ when found to be 0 degree Celsius အပူချိန်3 degree Celsius အနေနဲ့မြင်တွေ့ရမှာပဲဖြစ်ပါတယ်။ဒါကြောင့် the ice is melting continuously တဲ့ဒီရေခဲတုံးကြီးဆက်လက်ပြီးတော့အရေးပျော်တဲ့အခါမှာAnd the all the ice tend to water without changing its temperature. So လို့တဲ့သဘောတရားလေ။ဆရာတို့ဒီအောက်ကအပူချိန်ပေးထားမယ်ကွာ။ဒီရေခဲတုံးကိုအပူချိန်ပေးမှသာလျှင်ရေခဲတုံးကတဖြည်းဖြည်းနဲ့ဘာဖြစ်လာမလဲဆိုတော့အရေးပြောမှာ။အဲ့ဒီပေးထားတဲ့အပူချိန်ကပြောင်းလဲခြင်းရှိလားမရှိဘူးလားဆိုတော့မရှိဘူးတဲ့။ဆိုလို့တဲ့သဘောတရားကဆရာတို့ဒီရေခဲတုံးနေအကုန်လုံးကအရေးပျော်သွားတဲ့အထိတိုင်အောင်အပူချိန်မပြောင်းလဲပဲနဲ့တနည်းအားဖြင့်အပူချိန်ကိုတိုးခြင်းလည်းမရှိဘူးရော့ခြင်းလည်းမရှိဘူးအဲ့လိုအခြေအနေရနေပြောရေရေခဲတုံးနေအကုန်လုံးအရေးပျော်သွားစီတိုင်အောင်တော့ဒီရေခဲတုံးကြီးဆက်လက်ပြီးတော့အရေးပျော်နေအောင်မယ်ပြောထားပါတယ်ဒါဆိုရင် after all the ice has melted လို့ပြောထားတယ်ဒီရေခဲတုံးနေအားလုံးကအရေးပျော်သွားပြီးတဲ့နောက်မှာတော့ the temperature of water will rise if more heat is added လို့ပြောထားတယ်အပူထက်ထည့်ပြီးတော့ပေါင်းမယ်ဆိုလို့ရှိရင်တော့ဒီရေရဲ့အပူချိန်ကမြင့်တက်သွားနိုင်ပါတယ်ဆိုပြီးတော့ပြောထားပါတယ်။ကဲဒါဆိုလို့ရှိရင်ဒီစာပိုင်လေးတွေရဲ့အနှစ်ချုပ်ကိုပြန်ပြီးတော့ပြောမယ်ဆိုရင်ဆရာဒီမှာလက်ရေးနဲ့ဆွဲထားတဲ့ပုံလေးကိုပဲ
ဆရာပြောပါမယ်အဲ့တော့အဆင့်1အဆင့်2အဆင့်3အဆင့်4အဆင့်1ကကြည့်မယ်ရေခဲတုံးလေးရေခဲတုံးလေးဆရာတို့ကဘာအပူမှပေးမှာတော့မဟုတ်ဘူးဒီမှာအပူပေးတယ်လို့တော့ပြောတာအပူပေးခြင်းလည်းပေးမှာပေါ့ကွာမပေးဘဲနဲ့အဲ့ရေခဲတုံးလေးကိုဆရာတို့ခုံမော်မှာပဲဖြစ်ဖြစ်ပကံထဲမှာပဲဖြစ်ဖြစ်ထည့်ထားလိုက်စောင့်လိုက်10မိနစ်လောက်စောင့်လိုက်တဲ့အခါမှာအဲ့ရေခဲတုံးကတဖြည်းဖြည်းနဲ့စပြီးအရေပြော့လာပြီအဲ့မှာရေခဲနဲ့ရေနဲ့ရောလာပြီအဲ့ဒီအခြေတည်39ဒီဂရီဆယ်စီယပ်ဖြစ်သွားပြီနောက်ထပ်10မိနစ်ကြာအောင်ထပ်ထားလိုက်အဲ့ရေခဲတုံးကသေးပြီးတော့အရေပမာဏတဖြည်းဖြည်းနဲ့ဘာဖြစ်လာမလဲဆိုတော့များလာမယ်ဒါတတ္တရာအဆင့်ပါအပူပြောင်းလဲခြင်းရှိသွားဆိုတော့မရှိဘူးဒီတိုင်းရဒီတိုင်းပဲနောက်ဆုံးအဆင့်လဲကြာလဲကြာနောက်ထပ်10မိနစ်နေလဲကြာလဲကြာတော့ရေခဲတုံးကအစပြောက်သွားပြီအဲ့ရေခဲတုံးနေရာမှာဘာတွေပဲဖြစ်သွားတော့မလဲဆိုတော့အရေတွေပဲဖြစ်သွားတော့ဒါကနောက်ဆုံးအဆင့်ကိုကမဟုတ်သေးဘူးအဲ့နောက်ဆုံးအစီအီကိုသာထက်ပြီးတော့သာအပူထက်ပေးမယ်ဆိုလို့ရှိရင်တော့ဘာဖြစ်သွားမလဲဆိုတော့တဖြည်းဖြည်းနဲ့အငွေ့တွေပြန်သွားနိုင်မယ်ဒါနားလေဒါကဲအဲ့တော့ပြီးပြီဆိုလို့ရှိရင် the temperature at which a solid may and a normal pressure ဆရာတို့အဲ့ဒီမှာ pressure အနည်းငယ်သိထားဖို့လိုလာပြီခုနကဆရာပြောတယ်လေဒီပကံထဲမှာပဲဖြစ်ဖြစ်စပွဲကိုမှမှာပဲဖြစ်ဖြစ်အဲ့ဒီရေခဲလုံးလေးကိုတင်ထားတယ်ဆိုတာဒီ pressure တခုတော့ရှိမယ်ဒါပေမဲ့အဲ့ pressure လည်းပြောင်းလဲခြင်းမရှိဘူး pressure ပြောင်းလဲခြင်းမရှိဒါကြောင့်မလို့ pressure ပြောင်းလဲခြင်းမရှိတဲ့ဟာကိုဆရာက normal pressure တာမန် pr မှာဆိုလို့ရှိရင်တော့ဒီ solid ဆိုတဲ့အဆိုင်ခေးအရေးပြောတဲ့အပူချိန်ကိုမဲတင်ပွားအရေးပြောမှတ်လို့ခေါ်ပါတယ်ဒါဆိုရင် normal pressure and normal pressure ဆိုတဲ့တာမန် PR အောက်မှာရှိတဲ့ရေခဲတုံးရဲ့အရေပြောင်းမှတ်ဒီဘယ်လောက်ဒီဂရီပဲရှိရမလဲဆိုတော့0ဒီဂရီပဲရှိရမယ်အဲ့တော့ဆရာတို့ဒီမှာသိထားမှဒီ solid ကနေပြီးတော့ liquid ကိုပြောင်းလဲတဲ့အခါမှာဒီ normal pressure ရှိရမယ်တာမန် PR ပဲရှိရမယ်ထို့သို့တာမန် PR မှာရှိနေတဲ့ point ကို point လို့ခေါ်လဲဆိုတော့ melting pointအရေးပြောင်းမှတ်လို့ပေါ့အဲ့ဒီအရေးပြောင်းမှတ်ဒီဘယ်လောက်ဒီဂရီပဲရှိရမလဲဆိုတော့0ဒီဂရီဆယ်စီယပ်ပဲရှိရဒါလေးသိထားပါနောက်တစ်ခါကျတော့ specific latent heat of fusion အရေးပြောင်းအောင်ဘူးလို့ခေါ်တယ်အရေးပြောင်းအောင်မှုဆိုတာဒီဘာကိုပြောတာလဲဆိုတော့ heat required to melt 1 kg of solid at its melting point 1 kg ရေခဲတုံးလေးတရုံသို့မဟုတ်အဆိုင်ခဲတုံးလေးတရုံဆရာဒီမှာပုံလေးဆွဲပြလိုက်အဲ့ဒီအတုံးလေးရဲ့ mass drag to ဒီဘယ်လောက်ရှိရမလဲဆိုတော့1 kg ရှိရမယ်။ဒီကောင်ဆီရတို့ကဘာလုပ်မလဲဆိုတော့အရေပျော်ဖို့အတွက်သူ့ရဲ့ melting point ဆိုတဲ့အရေပျော်မှတ်မှာပေးရမယ်လိုအပ်တဲ့အပူဒီတနည်းအားဖြင့်သူ့ကိုဆီရတို့က data ကျူလို့ပြောမယ်။ဆိုလို့ရှိရင်ဒါဒီဘာဖြစ်သွားမလဲဆိုတော့သူ့ကို latent heat of fusion တနည်းအားဖြင့် specific latent heat of fusion လို့ခေါ်ပါတယ်။အဲ့တော့ဒီမှာ data ကျူပေးလိုက်ပြီဆိုလို့ရှိရင်သူ့ရဲ့ latent heat of fusion ကိုတေဂေတဘာလို့သုံးမလဲဆိုတော့ AF လို့သုံးပါတယ်။ဒါကြောင့်မလို့ဆရာတို့ specific latent heat of fusion ရဲ့တိကျတဲ့တန်ဖိုးဒီ 333464.8 gram per kilogram နဲ့ဒါပေမဲ့ဆရာတို့ပုတ်စာထည့်ထွက်လို့ရှိရင်တော့ standard form နဲ့ထည့်ထွက်တာအများဆုံးဖြစ်တဲ့အတွက်ကြောင့် 3.335 × 10⁵ joule per kilogram ဆိုပြီးတော့ဖြစ်သွားပါမယ်။ကဲဒါဆိုရင်နှိမ့်ချုပ်အနေနဲ့ပြန်ပြီးတော့ပြောပါမယ်။ solid ဆိုတဲ့အဆိုင်ခဲတစ်ခုလေးအရေးပြောဖို့အတွက်တာမန် pH အောက်မှာပေးရတဲ့အပူချိန်ကိုဆရာတို့က melting point အရေးပြောမှတ်လို့ခေါ်တယ်။ဒါဆို normal pressure ရှိမှာအောက်ဒီ normal pressure ဆိုတဲ့တာမန် pH ရဲ့အောက်မှာတည်ရှိရဲ melting point အရေးပြောမှတ်သည့် 0 degree Celsius ပါ။နောက်တစ်ခါကျတော့ specific latent heat of fusion ဆိုတာဒီ melting point ဆိုတဲ့အရေးပြောင်းမှတ်မှာ solid ဆိုတဲ့အဆိုင်ခဲတုံးလေးတုံး1 kg တုံးလေးအရေးပြောင်းဖို့အတွက်လိုအပ်တဲ့အပူကိုအောင်းပူလို့ခေါ်တယ်။ဒီအဖြစ် specific heat latent heat of fusion သင်္ကေတအဖြစ် LF လို့သုံးတယ်။ဆရာတို့ဒီမှာအများစုကရေခဲတုံးနဲ့တွက်တဲ့ပုံစံဖြစ်တဲ့လို့ရောရေခဲတုံးရဲ့တန်ဖိုးကို calculation အရာပေးထားတာက 3.335 × 10⁵ joule per kilogram ဆိုပြီးတော့ပြောထားပါတယ်။ဒါဆိုရင်ဆရာတို့ခေါင်းစဉ်လေးတက်ပါမယ်။ 5.8 ဆိုပြီးတော့ခေါင်းစဉ်တက်ပြီးတော့ fusion and specific latent heat of fusion အဲ့ဒါပြီးပြီဆိုရင်ဆရာအပေါ်မှာလက်ရင်းနဲ့ရေးထားတဲ့စာလေးတစ်ချောင်းအရင်ရေးမယ်။
အဲ့ဒီတိုင်းလေးပဲရေးမယ်ဘာကြောင့်လဲဆိုတော့အဲ့ဒါနှုတ်မှတ်လို့ရအောင်လို့နောက်တစ်ခါကျတော့ specific latent heat of fusion ဆိုပြီးခေါင်းစဉ်တက်မယ်အပေါ်ဆုံးစာကြောင်းရေးမယ်နောက်ပြီးတော့မှ specific latent heat of fusion of ice equal to ဆိုပြီးတော့ 3.335 into 10 to the power 5 joule per kilogram လို့ရေးမယ်အဲ့ဒါက specific latent heat of fusion ရဲ့ definition နဲ့အောက်က ice ရဲ့တန်ဖိုးပါကဲဒါဆိုရင်စပြီးတော့ကုလို့ရပါပြီအဲ့တော့နောက်တစ်ခုကကျတော့ specific latent heat of fusion တနည်းအားဖြင့်အရေပျော်အောင်တဲ့အပူပေါ့နော်အရေပျော်အောင်ပူအရေပျော်အောင်ပူမှာဆိုလို့ရှိရင်နောက်တစ်ခုကကျတော့ specific latent heat of vaporization အငွေပြန်အဲ့တော့အငွေပြန်ခြင်းရဲ့တနည်းအားဖြင့်အပူအောင်ဆောင်နော်အငွေပြန်အောင်ပူပေါ့နောက်တစ်ခါကျတော့ melting point နဲ့ boiling point တွေကအရာဝတ္ထုအမျိုးမျိုးရှိတဲ့အတွက်ကြောင့်တစ်ခုနဲ့တစ်ခုတန်ဖိုးခြင်းမတူတာကိုဒီကဆရာမှာပေါ်ပြပေးထားတယ်။အဲဒါဆရာတို့ဒီမှာဆိုရင် nitrogen တို့ ethyl alcohol တို့ mercury water silver lead go အစရှိတဲ့ဖြစ်သူတို့ရဲ့ melting point တွေရဲ့ specific latent heat of fusion အရေပျော်အောင်ပူတန်ဖိုးရဲ့နောက်တစ်ခါကျတော့ boiling point ရဲ့နောက်တစ်ခါကျတော့ဆရာတို့ပါလဲဆိုတော့ specific latent heat of vaporization အငွေးပြန်အောင်ပူရဲ့ဒီလိုမျိုးအစီအစဉ်တကြပေးထားတယ်။အဲ့တော့ဆရာတို့ဒီဇာကြီးကချက်ဖို့အတွက်လိုသလားလို့မေးရင်မလိုပါဘူး။ဘာကြောင့်ဆရာမလိုဘူးလို့အခိုင်အမာပြောနိုင်လဲဆိုတော့ဆောင်းဝဲမှာပဲမေးမေးနော်ဘလို့ပဲတွတ်တွတ်ပုံစံတွေရဲ့နောက်ဆုံးမှာသူ့ရဲ့တန်ဖိုးပေးထားပါတယ်။အဲ့တော့ဒီဇာကဆရာတို့ပေးတာပေးထားတယ်အဲ့ဒီမှာမှတ်ချင်တယ်သိချင်တယ်ဆိုရင် water ကအရေးကြီးဆုံးပါပဲ။ဘာကြောင့်လဲဆိုတော့ဆရာတို့အများစုကရေခဲနဲ့နော်ရေခဲနဲ့ပုံစံတော်တော်များများလောက်ကြတာလေတွေ့ရတယ်။ရေခဲ theory နဲ့ပဲရှင်းတာများပါတယ်။ဒါဆိုရင်ဆရာတို့ကအခုဒီမှာပြောခဲ့တဲ့ 5.8 ကဒီမှာပဲပြီးတယ်ပြီးတော့ဆရာတို့ example လေးတွေဆက်ပြီးတော့သွားပါမယ်။အဲ့တော့ဆရာတို့ 5.8 fusion and specific latent heat of fusion နဲ့သက်ဆိုင်တဲ့ပထမဦးဆုံးသော example လေးဖြစ်တဲ့ example 5.7 example 5.7 မှာကဗာမေးထားလဲဆိုတော့ how much heat is required လို့ပြောထားတယ်အပူဘလောက်များများလိုအပ်ပါသလဲမေးထားတယ်အပူလိုအပ်တယ်လို့မေးလိုက်ကလေးကဆရာတို့သိရမှာဒီ data ကျူတန်ဖိုးကိုမေးထားခြင်းမှာ amount of heat ကိုမေးထားခြင်းမှာTo melt 5 kilograms of ice at 0 degree Celsius. အပူချိန်3 degree Celsius မှာ 5 kilograms ရှိတဲ့ရေခဲတုံးလေးတုံးအရေပျော်ဖို့ရန်အတွက်အပူဘလောက်များများလိုအပ်ပါသလဲလို့မေးထားတယ်။အဲဒီမှာအနောက်မှာ specific latent heat of fusion of ice တန်ဖိုးပေးထားပြီးသားအားကြောင့်မလို့လွတ်ချက်စရာမလိုဘူးလို့ပြောထားတာအဲ့ဒါကိုပြောတာဒီလိုပေးထားတယ်။ကဲဒါဆိုရင်ဆရာတို့ data ကျူမေးတယ်5 kg ဆိုတဲ့အတွက်ကြောင့် m တန်ဖိုးပေးထားတယ်ဘယ်လောက်လဲဆိုတော့5 kg နောက်တစ်ခါကျတော့ဆရာတို့ဘာပေးထားလဲဆိုတော့ temperature ဒီမှာတော့ t လို့ပဲရေးလိုက်မယ်ပေါ့နော် t equal to 0 degree celsius နောက်ဆိုရင် latency of fusion တို့ဘာလို့ဆရာတို့အရှိတပတ်မှာတော့သင်ခဲ့ပါတယ်ပုံသေးနည်းတစ်ခုရှိခဲ့ပါတယ်အဲ့တော့လည်းဆရာတို့ example လေးတစ်ပုဒ်လေးအတွက်ခဲ့တယ်ပေါ့နော်မမိကြပါသလားအဲ့ဒီ example လေးအဲ့ဒီပုံသေးနည်းလေးဟုတ်ကဲ့နိုင်ရဲ့ရှင့်အဲပိုက်တယ် data q equal to lv into m အဲ every into m အဲ့တော့ v ဆိုတော့ဒီ vaporization ကိုကိုစားပြုတာအခုကတော့ fusion ကိုကိုစားပြုမှဖြစ်တဲ့အတွက်ကြောင့် l အောက်မှာ v လို့မထည့်ပဲဘာလို့ထည့်ထားတာတွေ့ရလဲဆရာတို့ဒီမှာ lf a l f အဲ့တော့data q equal to lf m အဲ့တော့ဆရာတို့စပြီးတော့ lf တန်ဖိုးကပေးထားပြီးသားဘယ်လောက်လဲဆိုတော့ 3.33 into 10 to the power 5 m ကကျတော့ဆရာတို့5ရှင်းလိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရမလဲဆိုတော့ 1.6675 into 10 to the power 6ဒေတာကျူရဲ့ unit ကိုဗာနဲ့သုံးမလဲကျူနဲ့ဆရာအေးကျူနဲ့သုံးနဲ့န
no? That solution, zero. Example 5.7. Pibabi, sabiro talo yawabi. So, example 5.8 go. Matuagema. Theory later could be a bama. 8 theory, you get on if you're a theory. Nero, 2001. You get only the wrong sheep. And she get on legal. A poop be there, comma. She get on your wounds of your touching. And she pit to beyond the door about. The peep in it, and she be a bit on her. I pit on this alone. She get on one, you know, she chinning your palm. That's when you see a solid. I solid, but not a care on one, you know. Liquid. And she pin a pump. ไอ้ชีพขึ้นกันนี่พี่တော့อังวยขึ้นนี่เนี่ยเปียงมั้ยเนาะระหว่างอังวยขึ้นนี่เนี่ยเปียงว่าไอ้นี่มาตรุ่ยเนี่ยโมเลกุลนี่ตะคู่เนี่ยตะคู่ตู้ดล่ะဆိုတော့မတူပါဘူးဆောလေးဆိုတဲ့အဆိုင်ခဲမှာတော့ငါကြတော့သူတို့ရဲ့မော်လီကျူးလေးတွေကအထရက်တစ်ဖို့စွဲငင်အားကအရင်ယူပါဖြစ်နေလဲဆိုတော့မြားနေတဲ့အတွက်ကြောင့်သူတို့ရဲ့မော်လီကျူးလေးတွေကတင်းကျပ်စွာချိန်နှောင်းထားခြင်းခံရတယ် liquid လေကြလေကြအဲ့လိုမဟုတ်တော့liquid ကြတော့နည်းနည်းလေးကျဲလာကြပြီပေါ့နော်နည်းနည်းလေးကျဲလာကြ gas လေကြလေကြအဲ့လိုမဟုတ်တော့လုံးဝရေပါဖြစ်သွားလဲဆိုတော့အလုံးလေးတွေကသူတို့သွားကျင်တဲ့အတိုင်းသွားတယ်အဲ့လိုဖြစ်သွားကြပြီးတော့ ဒီတော့ဆရာတို့ဘယ်အပိုင်းကိုပြန်သွားပြီလဲဆိုတော့ဖတ်စာအုပ်မှာလဲဟိုတစ်ဘက်ကတင်ခဲ့တဲ့ဆရာတို့ဖတ်စာအုပ်စာမျက်နှာနံပါတ် 阿布不,heat漏移來。heat它幫它沒說了,heat add的地方也漏移了。但是溫溫油嘛叫做把它撇到沒說,temperature。temperature,阿布姐。說了啊。寫入,熱給的,熱給的,等下degree Celsius是嗎?等下degree Celsius也奧嘛是嗎? ตรงนี้ก็เสียเสียเอามาใช่ป่ะเนี่ยเอเอามาใช่มั้ยตะเนียเพียงอนุ่พัดมาใช่เนาะอนุ่มาใช่สู้จ้าบ่สู้กว่าเสียก็ตู้กูบ่ลุถ่าไล่มั้ยเลยสอ 100 degree ရှိโอเคဒါဆိုရင်ဆရာတို့စလုံးမြင်းလေးတစ်ချောင်းစပြီးတော့ဆွဲပြီးဆောလစ်ဆိုတဲ့အဆိုင်ခဲကြီးကိုစပြီးအပူပေးမယ်နော်ဆောလစ်ဆိုတဲ့အဆိုင်ခဲကြီးကိုစပြီးတော့အပူပေးမယ်ဒါပထမဦးဆုံးတော့ဘာဖြစ်သွားပြီလဲဆိုတော့ဆောလစ်ကိုအပူပေးတဲ့အခြေအနေဖြစ်သွားပြီအဲ့ဒါကိုဆရာတို့ကဘာလို့သုံးမလဲဆိုတော့ data 2 1 လို့သုံးတယ်။data 2ရဲ့ပုံစံတည်းကကြတော့ဆရာတို့ data 2 equal to mc data ပြီးပေါ့လက်ရှိမှာကသူတို့ကဘာပဲရှိအောင်လဲဆိုတော့specific heat capacity နဲ့ mass နဲ့ temperature ပြောင်းလဲခြင်းနဲ့ပဲရှိအောင်ပဲ။ဒါကြောင့်မလို့mc data t လို့ဆရာယူမယ်။လက်ရှိမှာကဆရာတို့ကရေခဲတုန်းကအရေစပြုံနေတဲ့အခြေအနေပဲရှိသေးတယ်။အရေအခြေအနေကိုတန်းပြီးတော့ရောက်သွားတာမဟုတ်သေးတဲ့အတွက်ကြောင့်ဆရာတို့အဲ့ဒီ m ကိုဘာလို့ပဲပြောလို့ရအောင်လဲဆိုတော့ solid လို့ပဲပြောလို့ရအောင်မယ်။s နဲ့ပဲသင်္ကေတပြမယ်ဒီမှာ။ နော် solid ဆိုပြီးအရှိအရရေးပြလိုက်လို့ရတယ်ဒါပေမဲ့နေရာမဆက်မှာဆိုလို့ s လို့ပဲရေးပြလိုက်တော့ဒါဆိုရင် dc ဆိုတဲ့ specific heat capacity ကလည်း s ပဲနော် solid ပဲ data t ကတော့ဒါသူ့ပုံစံမှာပေးထားတဲ့ပြောင်းလဲခြင်းဒါအစစ်နေပြီးတော့အဲ့ဒါနဲ့တဖြည်းဖြည်းနဲ့ဘာဖြစ်လာမလဲဆိုတော့အရင်နဲ့အဆိုင်ခဲနဲ့ရောနေတဲ့အခြေအနေကိုရောက်လာပြီကျေရောနေတဲ့အခြေအနေကိုရောက်လာပြီ
ไอ้တော့ခဏလေးပါဒါလေးကအဟမ်းကဲအဲ့ဒါဒီဆရာတို့အောင်းပူစပြီးဖြစ်တည်တဲ့အချိန်လို့ပြောလို့ရတယ်ဒီကောင်ဒီအောင်းပူစပြီးဖြစ်တည်တဲ့အချိန်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်အခုဆရာတို့စထွက်လာတဲ့အမှတ်ကြီးကိုဘာလို့ထားမလဲဆိုတော့ A လို့ထားမယ်ဆိုရင်ဒီအမှတ်ဒီ B B ကနေယူဒီကနေပြီးတော့ C ကိုသွားတဲ့အမှတ်ကိုဆရာတို့အောင်းပူမှတ်လို့ခေါ်တယ်။သူ့ကိုကြတော့ဆရာတို့ data ကျူ2နဲ့သုံးမယ်။သူဒီအောင်းပူရှိနေတဲ့အတွက်ကြောင့်ဘာလို့ပဲသုံးလို့ရလဲဆိုတော့ဆရာတို့ LF M လို့ပဲသုံးလို့ရတယ်။ MC data ဒီသွားသုံးလို့မရဘူး။ဘာကြောင့်လဲဆိုတော့ဆရာတို့ကတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် liquid အခြေအနေကိုမရောက်သေးဘူး။ solid နဲ့ liquid ကြားထဲမှာရောမနှောနေတဲ့အခြေအနေပဲရှိသေးတယ်လို့ပြောလို့ရသေးတယ်။ကဲအဲ့ဒီကနေပြီးအပူထပ်ပေးကွာဒီအပူချိန်မဲနော်တဖြည်းဖြည်းနဲ့ဘာဖြစ်လာမလဲဆိုတော့သူ့ရဲ့ဒီ point နဲ့ point အထိတက်လာပြီရေခဲတုံးကနေပြီးတော့အရေစပျော်ပြီအရေပျော်ပြီးတော့မှဆရာတို့ gas ကိုသွားမယ်ဆိုတော့ဂျားထဲမှာနောက်ထပ်လုံနေတဲ့အဆင့်တွေရှိသေးတယ်ကဲထပ်ပြီးတော့ graph ကိုထပ်တက် graph ကိုထပ်တက်တဲ့အခါမှာဆရာတို့ဘယ်လောက်ထိဖြစ်သွားမလဲဆိုတော့ဒီကောင်ဒီအရေစုမှတ်100ဒီဂရီအထိဖြစ်သွားပြီနော်100ဒီဂရီထိဖြစ်သွားပြီဒီအမှတ်လေးကိုဆရာဘာလို့သတ်မှတ်လိုက်မလဲဆိုတော့ဒီလိုသတ်မှတ်လိုက်ကဲဒါဆိုလို့ရှိရင် C နဲ့ D နဲ့ဂျားကဘာအခြေအနေကိုပြောင်းသွားပြီလဲဟိလီကွစ်ဟောရယ်ဆရာအေးလီကွစ်ဖြစ်သွားပြီ AB အခြေအနေဒီ solid ပဲရှိသေးတယ် BC ကယောနေပြီ C ဒီကလုံးဝလီကွစ်ကြီးတည်တံ့ဖြစ်သွားပြီဟိနော် C ဒီကလုံးဝလီကွစ်ကြီးတည်တံ့ဖြစ်သွားပြီဒါဆိုလို့ရှိရင်တူမှာdata ju tambo shi ba de tu wa ja raw sia ro data ju 3 lo thong me tu ja raw sia ro ba phit twa bi le so raw mc data di bian phit twa bian dai mae tu di ba a chin ni yak wa yi le so liquid a chin ni yak ba phi ho da so yin 100 degree celsius ye yak ni de a kha ma tu wa long wa yi o to o long a ngwi bian twa de a chin ni mo hou bu ကမင်းအိုးစပြီးတော့တဲပြီးတိတ်မကြခဲ့မှာအရေတွေလည်းရောနေမယ်အမြုပ်တွေလည်းရောနေမယ်အငွေ့တွေကလည်းထောင်းထောင်းထားအဲ့လိုအခြေအနေမျိုးဖြစ်နေတာဘေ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 ာတော့ဖြစ်နေပြီပေါ့စုနေပြီပေါ့နော်အေးအဲ့လိုအခြေအနေမျိုးဖြစ်နေတာဒါဆိုလို့ရှိရင်ဆရာတို့ကသူ့ကိုထပ်ပြီးတော့မြင်းထပ်ဆွဲပြီးရတော့အော်ဒီလိုဖြစ်သွားပြီဒါဆိုရင်ဆရာတို့ကသူ့ကိုဒီအမှတ်လေးကိုအီးလို့ယူမယ်ဒါဆိုရင်ဒီကနေအီးအမှတ်ဒီအငွေပြန်တဲ့အောင်းအခြေအနေရောက်သွားပြီ။တနည်းအားဖြင့်သူ့ကိုဆရာတို့ကဘာလို့တုံးမလဲဆိုတော့ data ju 4လို့တုံးမယ်။ data ju 4 equal to l f တော့မဟုတ်တော့ဒီမှာ lv ဖြစ်သွားပြီ။ lv m ဟောနောက်ဆုံးလေးကြားလဲကြအောင်ဆရာတို့ liquid ကနေပြီးတော့ဘာအခြေအနေကိုတန်းပြီးတော့ပြောင်းသွားတော့မလဲဆိုတော့ gas အခြေအနေကိုတန်းပြီးတော့ပြောင်းမယ်။အနည်းအားဖြင့်ရင်နွေးငွေအခြေအနေ stream အခြေအနေကိုပြောင်းသွားတော့ဒါဆိုရင်ဆရာတို့ e ပြီးတော့သူ့ကိုဘာလို့သတ်မှတ်မလဲဆိုတော့ f လို့သတ်မှတ်ဒါဆို e ကနေ f ကြတော့မှလုံးဝကိုဘာဖြစ်သွားလဲဆိုတော့ gas အခြေအနေအနည်းအားဖြင့်ရင်နွေးငွေ stream အခြေအနေဖြစ်သွားပါပြီသူ့မှာလည်းဆရာတို့ data ju tempo တစ်ခုရှိပါသေးတယ် data ju 5သူ့ကိုကြတော့ mc data t လို့သုံးမယ်အဲ့မဲ့သူတို့နှစ်ခုစလုံးက gas ဖြစ်သွားပါတယ်။အဲ့တော့ဆရာတို့အခု try ကမဲ့ 5.8 ကဒီအဆင့်လေးတွေမတိပဲနဲ့ဆရာတို့တွက်လို့မရအောင်။အဲ့တော့ဆရာတို့ data ကျူ1ရယ် data ကျူ3ရယ် data ကျူ5ရယ်ကအဆင့်တစ်ခုချင်းစီမှာရှိနေတဲ့အပူလေးတွေလို့ပြောလို့ရတယ်။ဒါဆိုဂျားတဲ့ကနှစ်ဆင့်ကကြတော့အရေစပျော်တဲ့အခါမှာဖြစ်ပေါ်တဲ့အရေပျော်အောင်ဘူးနောက်တစ်ခု data ju 4ကကြတော့အငွေ့စဖြစ်တဲ့အခါမှာဖြစ်ပေါ်တဲ့အငွေ့အောင်ပူလို့ပြောလို့ရပါတယ်။အဲ့တော့ဆရာတို့ဒီဟာလေးတွေတော့သိထားဖို့တော့လိုပါတယ်။အဲ့တော့ဒီဟာလေးဒီနှုတ်လေးကိုကုထားပါမယ်။နောက်ပြီးဆရာတို့ exam ဆက်ပြီးတော့သွားပါမယ်။ဆက်ပြီးတော့သွားမှာဆရာတို့ exam 5.8 ပေါ့နော်။ exam 5.8 မှာကမေးခွန်းကိုတကြောင်ချင်းစီ AA စစ်စစ်လေးဖတ်ကြည့်မယ်။ice cube ရေခဲတုံးနေတုံးရှိအ
ไอ้ ရေခဲတုံးလေးတုံးအီးခဲနေရေခဲတုံးလေးတုံးရဲ့အပူချိန်ကြီးအနှုတ် 10 degree Celsius ရှိဒါဆိုရင်ဝိတ်တိုတယ်မတ်အော့0.045kg ရေခဲတုံးလေးတွေအားလုံးစုစုပေါင်းလိုက်တဲ့အခါမှာတထုံးနဲ့မဟုတ်ဘူးရေခဲတုံးလေးတွေအများကြီးပဲပေါ့နော်အဲ့ရေခဲတုံးလေးတွေအားလုံးရဲ့ ကီလိုဂရမ်လို့ပြောထားတယ်။ကဲအဲ့ဒါကိုတဲ့သူကအာမစ်ယောမယ်တဲ့ဘလောက်နဲ့ယောမှာလဲဘာနဲ့ယောမှာလဲဆိုတော့ဝိ0.3ကီလိုဂရမ်တီးအဲ့30ဒီဂရီဆယ်စီယပ်အပူချိန်30ဒီဂရီရှိတော့0.3ကီလိုဂရမ်ရှိသည့်ကော်ဖီနဲ့တနည်းအားဖြင့်လက်ဖက်ရည်နဲ့ယောမယ်မျက်လုံးထဲမှာမြင်တောင်လို့ ပုံလေးတစ်ပုံဆွဲပြရေခဲတုံးလေးတွေရှိမယ်เนาะဆရာတို့ရေခဲတုံးလေးတွေရှိပြီအဲ့ဒီရေခဲတုံးလေးတွေအားလုံးရဲ့เนาะဒီရေခဲတုံးလေးတွေအားလုံးရဲ့ mass ဒီဘယ်လောက်လို့ပြောထားလဲဆိုတော့0.045 kg လို့ပြောထားတယ် သူရဲ့အပူချိန်တెంပရေချာဒီဘယ်လောက်ရှိလဲဆိုတော့-10°C ရှိတယ်။ဒါတစ်ခု။နော်ဒါဆရာတို့ရေခဲတုံးလေးတွေ။အဲ့တော့နောက်တစ်ထုံးလောက်ထပ်ထည့်လိုက်။နောက်တစ်ခုကကျတော့ဆရာတို့ coffee ခွက်လေးတစ်ခွက်လက်ဖက်ရည်ခွက်လေးပြောလို့ရှိရင်လည်းရတာပေါ့နော်လက်ဖက်ရည်ခွက်လေးတစ်ခွက်။ဒါဆိုရင်အဲ့ဒီလက်ဖက်ရည်ခွက်လေးမှာက အထဲမှာဆရာတို့လက်ဖက်ရည်ထည့်ထားပြီးသွားပြီ။လက်ဖက်ရည်ထည့်ထားတဲ့လက်ဖက်ရည်ရဲ့ mass တီ 0.3 kg ရှိတယ်။ဒါဆိုရင်သူ့ရဲ့အပူချိန်ဒီလက်ဖက်ရည်ရဲ့အပူချိန် t သည် 30 degree celsius ရှိတယ်။အဲ့နောက်ကိုဆရာတို့ဘာလုပ်မလဲဆိုတော့ယောမှာအဲ့တော့ theorem တစ်ချက်ပြောမယ်။ရေခဲတုံးကိုကော်ဖီခွက်ထဲထည့်လိုက်အဲ့ရေခဲတုံးကချက်ချင်းအရေပြောလား။ ချက်ချင်းအရေပြောသွားလားမပြောပါဘူးဆက်မပြောဘူးတစားတစားနဲ့ပြောသွားမှာဒါဆိုရင်ခုနကဆရာတို့ solid ကနေပြီးတော့ liquid ကိုပြောင်းမဲ့ဈာမှာဒီ state တွေရရှိနေတယ်တနည်းအားဖြင့်အရေမှာရှိရအရေပြောအောင်ပူ latent heat of fusion ကရှိနေတယ် latent heat of fusion ဆို ice ကရှိနေတယ်အေးဒီမှာပုံစံမှာတော့ तू ကပေးထားတာဘာတွေပေးထားသေးလဲဆိုတော့ What is the final temperature? Final equilibrium temperature. Equilibrium ဆို မျှကြေ. နောက်ဆုံး မျှကြေ အပူချိန်လေးကို ရှာပြီးပါတဲ့. ဒါဆိုရင် နောက်ဆုံး အပူချိန်ဒီ စဉ်းစားရမယ်နော်. နောက်ဆုံး အပူချိန်ဒီ 3 degree Celsius ထက် ညော့သွားမှာ 3 degree Celsius ထက် တိုးသွားမလား? တိုးသွားမယ်. တိုးသွားမယ်များမှာ 3 degree Celsius ထက်များမှာကဲဒီတော့ခွင့်စားခွင့်ပြတဲ့မှာပေးထားတာက specific heat capacity of T or CT ပေါ့နော် C CT ရဲ့တန်ဖိုးဒီ is at the same as that of water ရေတနည်းအားဖြင့် sea water နဲ့တန်ဖိုးချင်းတူးတယ်ဒါကြောင့်မလို့ရေခဲတုံးရဲ့တန်ဖိုးကိုတော့သူဒီဘာလို့ထားလဲဆိုတော့ပေးထားတယ်တကယ်တမ်း specific heat capacity of water တန်ဖိုးပေးထားရလိမ့်မယ် အမေဒီမှာသူက ice c တန်ဖိုးပဲပေးထားတယ်အဲ့ဒါဒီဘယ်လောက်လဲဆိုတော့ 2089 joule per kilogram per kelvin ဆိုပြီးတော့ပေးထားတယ်ကဲဒါဆိုရင်ဆရာတို့ theory ကိုစပြီးတော့ချိတ်ဆက်တော့မယ်ချိတ်ဆက်တော့မယ်ဆိုလို့ရှိရင်အပူချိန်ကဒီမှာ 3 မျိုးသုံးစားရှိနိုင်တယ်ပထမအပူချိန်ဒီ -10°C -10°C ကနေပြီးတော့ဆရာတို့ဘယ်လောက် degree celsius လဲဆိုတော့ အရေးပျော်နေတဲ့အချိန်ဒီမှာဒီ 3 degree celsius ရရှိမယ်။ 3 degree celsius ကနေပြီးတော့အပေါင်း 30 degree celsius ကိုရောက်။ဒါဆိုရင်ရေခဲတုံးတွေအားလုံးအရေးပျော်သွားမယ်ဆိုရင် 3 degree celsius ထက်ဘာဖြစ်မလဲဆိုတော့မြားမယ်ဆိုတဲ့စာသားလေးရနေပဲစပြီးတော့အစချေကြပါမယ်။ဒါဆိုရင်စပြီးတော့တွက်ပါပြီ။ If all ice or the ice ရေခဲတုံးအလုံးဟာဆိုရင် melt အရေးပျော်သွားတဲ့အခါမှာ
the final temperature now so to ya me ya let apu now so apu di ba phi ya mle so lo must be long wa phit ko phit ya ma must be higher than 0 degree celsius taung ya degree celsius tha ba phit mle so lo mya ไอ้ล่ะเชื่อว่ากาแฟเอเผ่อในปုံสันမျိုးอีบ่วะสรอกยีเก้ต้องแท้ไล่เหมือนซวยนอกซ้องอภิอ่ะ30ดีกรีเซลเซียสแท้มะเมะตัวก็บอกได้30ดีกรีเซลเซียสแท้ก็มะมะล่ะแน่มะล่ะมะว่ะมะเมะสรยีเก้ต้องแท้ไล่ปู่ปู่วะไม่รู้ผิดตัวมาบ่ถูกล่ะเนาะเนาะไอ้เหรอแน่ตัวมาบ่เนาะအဲ့တော့ဆရာတို့3000 degree celsius ရဲ့အဆင့်ပဲစဉ်းစားမယ်30 degree celsius ရဲ့ကိုမစဉ်းစားတဲ့အတွက်ကြောင့် to the must be higher than 0 degree celsius လို့ပဲရေးလိုက်တော့ကဲဟုတ်ပြီဒါဆိုဆရာတို့အဆင့်တစ်စပြီးတော့တက်မယ် final temperature ကို T ကြီးလို့ထားမယ်နော်ဒါကဆရာတို့ဖတ်စာအုပ်မှာရေးထားတဲ့အတွက်ကြောင့်မရေးမဖြစ်လေးမလို့ဒါရေးလိုက်ပါတယ်လက်ထားခွင့်ပြုပါ the final temperature B finalTemperature P T ဒီလိုရေးလိုက်ဒါဆိုရင်ဆရာတို့ပထမဦးဆုံးအဆင့်ကအနောက် 10 degree Celsius ကနေပြီးတော့ 300 degree Celsius ကိုရောက်ဖို့အတွက်အပူပေးမယ်ဆိုလို့ရှိရင်ဆရာတို့ data ကျူဝမ်းအောင်စပြီးတော့ရ data ကျူဝမ်းအောင်အရင်ဆုံးစရှာမှာကဲဒါဆိုရင်ဆရာတို့အဆင့်တက်စပြီးတော့တက်ပြီးကိုယ်အကျမ်းမှာတော့ step 1ဆိုပြီးတော့ရေးပြီးတော့တွက်လဲရပါတယ် the heat at အပူထည့်ပေါင်းပါပြီအဲ့ဒါပုံ need up need up လို့ရေးတာပို့ပြီးတော့အဆင့်ပြေအပူဒီ low up ပါတယ် to bring the ice minus 10 degree Celsius to 0 degree Celsius အနောက်30 degree Celsius ကနေပြီးတော့300 degree Celsius ထိရောက်ဖို့ဆိုရင် delta Q1 equal to m ice c ice delta T ဆိုတော့ကကျတော့ mi stand mode ကပေးထားပြီးသားဘလောက်လဲဆိုတော့ 0.045 ci ကလည်းကျတော့ပေးထားပြီးသား2 3 6 9အဲ့မှာ data t stand mode ကိုကျတော့စဉ်းစားရအောင်နော် data t stand mode ကိုစဉ်းစားရအောင် data t ကိုလိုချင်ရင်များတာတွေကနဲတာနှုတ်အဲ့တော့ဘယ်တွေကဘယ်ဟာနှုတ်မလဲဆိုတော့များတာဒီ300 degree celsius ဖြစ်တယ်ဒီမှာminus 10 degree celsius ကကြတော့နဲတာအဲ့တော့300 degree celsius ထဲကနေပြီးတော့အနှုတ် degree 10 degree celsius ကိုနှုတ်တော့အနှုတ်အနှုတ်မြောက်ရင်အပေါင်းဖြစ်သွားလိမ့်မယ်ဒါဆို30ပေါ့ဒီ gain နေအားလုံးရှင်းနိုင်ဆရာတို့ဘယ်လောက်ရမလဲဆိုတော့940ဒသမ3500 data ကျူတန်မို့ဒီကျူဒါတစ်ခုဖြစ်သွားတယ်အဲ့တော့ဆရာတို့ဒီရေခဲတုံးအနှုတ် 10 degree celsius ရှိနေတဲ့ရေခဲတုံးကိုအပူပေးဖို့အတွက်လိုအပ်တဲ့အပူကိုဆရာတို့ရှာလိုက်ပြီ300 degree celsius ရရအောင်ဒါဆိုရင်ဆရာတို့300 degree celsius ရမရောက်ခင်စက်ကြာအထိမှာသူ့ရဲ့အရေအောင်ပူဆိုတာရှိပြီဒါဆိုရင်ဆရာတို့ဘယ်ပုံစံနည်းနဲ့သုံးမလဲ delta q equal to lfm ဆက်အေး lfm နဲ့သုံးမယ် step 2ပေါ့အဲ့တော့ဆရာအဆင့်လေးနေနဲ့ခွဲပြီးတော့ရေးပြအဆင့်လေးတွေကိုအရောင်လေးနေနဲ့ခွဲပြီးရေးပြThe heat needed to melt and EET ED needed to melt အရေပျော်ဖို့အတွက် the ice ရေခဲတုံးလေးအရေပျော်ဖို့အတွက်လိုအပ်တဲ့အပူဆိုတော့က data q ဒီခောက်ကို2လို့ရေးပြီ data q equal data q 2 equal to lfm သူကြတော့ iceဆိုတော့ LF demo ကတကယ်ပေးထားလိမ့်မယ်ခုနကသူက definition မှာရေးထားတဲ့အတွက်ကြောင့်ဒီမှာမထည့်ထားတာ
3.335 into 10 to the power 5. M ice. Below is 0.045. So, King and Yasiro Shin idea, comma. T nga tonya tonya ko tadama nga choose over ya. That's why she get on nigga, papi dobby, let's roll, as she sabby lo. Pure babby, as ye pure babby, as ye pure umbule, ya babby. That's why tonya degree says ye a legend yell dial. And she get on nigga, pane sabby or yobby, let's roll. Coffee ne yobby. No, coffee ne yobby. That's why any she get on lydia, papi, let's roll, as ye pure beer, and she dear, nui down, nui do arm. No, nui down, nui do arm. That's why, Sheru, a sin, don't. The he needed to win, but he might know he would do a day a pool. One. Two jarro. And he she get on a jeep your daughter, Sheru, two, mad eyes, no ye bar. The mad a jeep your baby, pit it, ye get on lady gar. From 0 degree Celsius ka ni piro 2 pathaw thi yo twa ma le so lo sharo tani ya phin pyo me so yin t degree Celsius thi yo twa ma t bo final temperature thi yo twa ma da jaung sharo a tu ko data 2 3 lo thau me ka da so yin tu ye poun de ni ga sharo ga di ye ka ni piro ho coffee a pu ne Sabido Jobi. I know Jobi solution, eh? Passing or Yobiles or Sierra, a set, don't say Yob, so a craft lima and Sierra Piake. Sabido Jorabo. A sheep your worry, ye gay, ye a she net, coffee punet, Jobi solo. To the MC data disure formula never told me, Tabby may, Eddie M. Alma, Patemnes or I still tell. Dodo. See, Jaro Sieroga, Papi Dobby, Lesro. D. A jirina jone at the job. Jigero de Mune, Matono. G de Mune Tom. Specific heat capacity of water at the moa. Oh, Sieru, long headed to Pama, thing everybody. Oh, sorry, let okay with a king now, Tome. Take it and make on my pita than a make on my pala, no? I don't go with Tabby or Tome. Am I scatter 0.045. See, I got a balloon ship. So 4184 ship. 4184. That's why temperature China laga. Zero two pure happy dali. Fine temperature the Tonya degree says yet a GM mesro. Data theology in Yana and Ea Nera knows raw. Pariapa no lay. Tonya rea T no la T rea Tonya no. ติเยตัญญาหนุ่มเอเสียเอติเยตัญญาหนุ่มเอมาไม่ตีเกยปานเลยพี่ไม่ตีเกยปานเลยพี่ถ้าส่วนเสียรู้ชื่อไล่มั้ยส่วนตูดิบลาอยากมั้ยเลยสรุปติเยตัญญาหนุ่มรอติยะติเวติเยเก้งขุนะขุเหมี่ยวเลยเหมี่ยวไล่มั้ยส่วนเยตะยา 阿聖弄你要瓦比,達弟,謝羅巴屁到比勒索。幾個弄你阿幾表咧,阿幾表比咯,達龍瓦古,阿幾表價多咧,阿聖提別寫的。謝羅,等你阿片表現啊,coffee呢沒有瓦的。coffee呢有來比索羅謝,阿幾阿幾嘛寫的阿普里啊。巴屁到咪呢?coffee嘛寫的阿普里啊,巴屁到咪呢索,coffee嘛寫的阿普里啊,一到嘛。 ตะเนี่ยไปตรุอ่ะอปูซ้องชุบว่าล่ะรู้ပြောလို့ရတယ်ရေခဲတော့အရေပြောတာကအပူရယူတာလို့ဆရာတို့ပြောလို့ရတယ်အဆင့်၄ရယ်အဆင့်၂ရယ်အဆင့်၃ရယ်ဒီဂိတ်အပူရရှိတဲ့အပိုင်းလို့ပြောလို့ရတယ်ဒါဆိုအပူဆုံးရှုံးတဲ့အပိုင်းကိုဆရာတို့တွေ့ရတော့အဲ့တော့အလဲရနေပြောဒီရလေးခြားလိုက်မယ်ဒီတမျက်နှာမှာပဲစောင့်တွေ့ရမှာဆိုတော့ဒီတော့ Sheru ascend li. Ascend li ya jaro. Coffee
တနည်းအားဖြင့် လဖိတ်ရေပေါ့နော် လဖိတ်ရေလုံးဝဘာဖြစ်သွားမလဲဆိုတော့ အပူပျောက်သွားမယ် The heat loss by the tea ဆိုတော့ तू तूရေ မူလအပူချိန်ကဘာမှရှိနေရလဲဆိုတော့ အ 30 ဒီဂရီ ဆယ်စီယပ်မှာရှိနေတာ အဲ့ဒီကနေဘယ်အဆင့်သွားမှာလဲဆိုတော့ तू टी टी အဆင့်သွားဆိုလိုတဲ့သဘောတရားဒီကွာ Zero a note, the say degree says he got your pale domnes or Tonya or Dom. Tonyani pale domnes or Tio Dom, Diddy Chap. I don't say degree says he any pale bialamnes or Tio bialam. I don't know the Kunjin is your chair. Tia Punyu here. Get us in two less, Yerwa, Teta Julo Betome, Teta Ju four. Teta Ju four equal to MC Teta T. M Jaro to the T Fedavavi. C ale T ဖြစ်သွားပါတယ်အဲ့တော့ MT ဒီဘယ်လောက်လို့ပေးထားလဲဆိုတော့ 0.3 CT ကကြတော့ဘယ်လောက်လဲဆိုတော့သူကပေးထားတာက 0 CT ကဟိုနဲ့အတူတူပဲတဲ့ water နဲ့အတူတူပဲဒါဆိုရင် 4184 ဒီမှာကျတော့ temperature ဘယ်သူကများနေလဲဆိုတော့ 30 degree Celsius ကများနေတယ် တရားကြတော့ဘာဖြစ်မလဲဆိုတော့နည်းမယ်။ဘာကြောင့်ဒီလိုဖြစ်ရတာလဲ။ဆရာတို့နောက်ဆုံးဖြစ်လာမယ့်အပူကြီး 30 ဒီဂရီအောက်နည်းကိုနည်းရလိမ့်မယ်။ဘာကြောင့်လဲဆိုတော့ကိုက D ຕົງຕ້ອງ9566ແມະນາບີ້ອ້າຍເກ້ນຫນຶ່ງຄູຫມ່ຽວເຫຼະທີຕີແນ່ທັດຫມ່ຽວແດ່ຄາມາ 1 2 5 5.2 ຕີສຸຍໍຍາເດດາຈູ 1 အပူရယူခြင်းနဲ့ဘာဖြစ်လဲဆိုတော့ညီတယ်လို့သူကပြောခဲ့တယ်။ဒါကြောင့်ဟီလော့စ်မက်စ်အီကွယ်မက်စ်အီကွယ်အပူဆုံးရှုံးခြင်းကမက်စ်အီကွယ်ညီညီရလိမ့်မယ်။ဒါဟီဂိန်းအပူရယူခြင်းနဲ့ညီရလိမ့်မယ်။ကိုကအဲ့ဒီစာတမ်းမရေးဘဲနဲ့ဘိုင်းတဲ့လောဆောက်ဟီအိတ်ချင်းလို့ရင်းရောမရဘူးလားဆိုတော့ရတယ်နော်။အပူဖလေခြင်းနဲ့အတူတူပဲ။ဘောရောက်ပါ။ဟုတ်ပြီ။အဲ့တော့ဂိန်းဆိုတော့နည်းန
data ju fu apu song song wa da da so apu ya yu wa da bzu le le he data ju 1 ye data ju 2 ye data ju 3 ye ai tong ku so long ba lo mu le so lo paung me me ju 1 ju 2 ju 3 so lo ga data ju 4 wa 3656 a no Tong naya, naza, nga, denama, ne, t. Data juanga, uya, lise, denama, donya, nga, a pong. The tong ne, the tong nga, tong ne, con, denama, nga, a pong. Nea masano, ama yi labi. Taya, she says shit, denama, ne, shit, t. Oh, a look here, Darby. That's why you're a palom, Nesro. T2 yasu. No, T2 yasu. T2 yasu, resolution. Yabet, changa. Goya lisa, doesn't matter, young arne. The tongue are on ne, con doesn't matter, na cool. Pong like, pong your tibama labi, or no, resolution. Below yam, Nesro. Not down the tongue, quanaya. Shit, doesn't matter, lingaya. T2 yasu, meso, and who nakua, pound up, shit, reja. Tong, sorry, town, lea, lisa, net, though. Tell them, ah, this year, D,
ဒီဆိုပြီးတော့ရအောင်အဲ့မှာတီးရမပြောက်သေးဘူးတီးရလို့ခြင်းနဲ့ဆိုလို့ရှိရင်2500ခုနှစ်ရရှိတက်သမား5ဟုတ်တီးတီနဲ့မြောက်ထားတဲ့ကောင်ဟိုဘက်မှာသွားစားဆိုတော့1400လေးဆက်3တက်သမား50ဒါနဲ့စားချလိုက်တဲ့အခါမှာ 0.04 unit degree celsius နဲ့ပဲပြန်ပြီးတော့ထုတ်ပေးရလိမ့်မယ်ဆရာတို့ ဒါဆိုလို့ရှိရင်ဆရာတို့အေဂျမ်ပဲ5.8ကဒီမှာနေပြီးသွားတယ်ဆရာတို့ဟိုးအရင်တော့အခြေခံတော့သင်ခဲ့လို့မျိုးဆော်လစ်ကနေပြီးတော့လစ်ခွိဖြစ်တာဒီအပူလေးပေါင်းထည့်လိုက်လို့လစ်ခွိကနေပြီးတော့ဂတ်ဖြစ်သွားတာသို့မဟုတ်ဗေပါဖြစ်သွားတာဒီအပူလေးပေါင်းထည့်လိုက်လို့ဆိုတာဒါရေပုံကတိထားပေးမယ်ဆရာတို့ဒီလိုမျိုးကယ်ကူလေးရှင်းနဲ့ပြန်ပြီးတော့တွက်တဲ့အခါမှာဂျားထဲမှာအစင်လေးတွေရှိတယ်
ပါပြီဆရာဆက်ပြီးတော့နောက်ထပ်သွားမယ်သင်ခန်းစာကခုနကတွက်ခဲ့တဲ့ example 5.8 ရဲ့အောက်က review is a site ပို့ပါအဲ့တော့ review is a site မှာကဘာပြောထားလဲဆိုတော့ alert bullet လို့ပြောထားတယ်ခဲချီစံတရောင်းခဲချီစံတရောင်းဟာဆိုလို့ရှိရင် at 327 degrees celsius may after striking a steel plate လို့ပြောထားတယ်ဆရာ steel ပြားတပြားရှိတယ်တံမဏိပြားတပြားရှိတယ်အဲ့တံမဏိပြားတပြားကိုခဲကြည်စံနဲ့လှမ်းပစ်လိုက်တဲ့အခါမှာအဲ့ဒီခဲကြည်စံကြီး329 degree celsius မှာမဖြစ်သွားမလဲဆိုတော့မဲအရေးပြောသွားမယ်ဒါဆိုရင်ဆရာတို့ဒီမှာဘာရှိလဲဆိုတော့ steel plate steel ပြားလေးတပြားရှိအဲ့ဒီ steel ပြားလေးကိုတနက်နဲ့ပစ်လိုက်မယ်အဲ့ဒီမှာထွက်လာမယ့်ခဲကြည်စံလေးအဲ့ဒီခဲကြည်စံလေးကဒီကောင်လာပြီးတော့တိုက်မယ်တိုက်တဲ့အခါမှာဘာဖြစ်သွားမလဲဆိုတော့အရေးပြောသွားမယ်အဲ့ဒီမှာခဲကြည်စံရဲ့ temperature လည်းပေးထားတယ်ဘယ်လောက်လဲဆိုတော့329 degree celsius အရေးပြောမယ်အပူချိန်ပေါ့နော်မေးတာကဆရာတို့ကဘာမေးထားလဲဆိုတော့ wet velocity သူ့ရဲ့အလင်းဘယ်လောက်ရှိမလဲ does the bullet strike the steel plate လို့ပြောထားဒီ steel ပြားကိုရိုက်ခတ်တဲ့အခါမှာသူ့ရဲ့ velocity ဆိုတဲ့အလင်းကဘယ်လောက်ရှိမလဲအဲ့ဒီမှာဆရာတို့ကဒီ head စာကြောင်းတာမပေးထားဘူးဆိုလို့ရှိရင်ဆရာတို့စဉ်းစားတာတော်တော်ကြက်တယ်တကယ်တမ်းလွယ်ပါတယ်။ဘာကြောင့်ဆရာလွယ်တယ်လို့ပြောလို့ရတာလဲဆိုတော့ဟို grade down ကိုပြန်စင်း loss of conservation of energy ဆိုတဲ့စွမ်းအင်တည်မြဲခြင်းနေရာမှာပါတယ်။စွမ်းအင်တည်မြဲခြင်းနေရာမှာစွမ်းအင်ဆိုတဲ့အရာကြီးဖန်တီးလို့လည်းမရအောင်ဖြည့်ဆည်းလို့လည်းမရအောင်ဒါပေမဲ့ပုံစံတစ်ခုကနေပြီးတော့အခြားသောပုံစံတစ်ခုကိုကုပြောင်းလို့ရတယ်ဆိုလိုတဲ့သဘောတရားကဆရာတို့အစာစားမယ်ဆိုရင်အာဟာရဖြစ်အစာစားရင်အာဟာရဖြစ်တယ်ဆိုတာဒီဘာလောက်လိုက်တာလဲဆိုတော့ဆရာတို့ chemical energy ပေးလိုက်တာနောက်တစ်ခုကယာတိရုပ်ပူတယ်ပန်ကာဖွင့်မယ်ပန်ကာဖွင့်ဖို့အတွက်အခုနောက်ပိုင်းတော့ battery ပန်ကာတွေပို့လာပါလာပြီဆိုလာပန်ကာတွေပါလာဆရာတို့လျှက်စစ်ပန်ကာနဲ့ပဲပြောပြလျှက်စစ်မီးပေါက်သေးကိုပလက်ကောင်းလေးထိုးလိုက်မှာအဲ့ဒီပန်ကလာမှာဒါဆိုရင်ဆီရို electrical energy ကနေပြီးတော့ wave energy ကိုပြောင်းမယ်ဒါမှမဟုတ်မီးကြောင်ထိုးမယ် electrical energy ကနေပြီးတော့ light energy ကိုပြောင်းမယ်အေးဒီမှာလဲဒီတိုင်းပဲကြည်စံကလာတဲ့ kinetic energy ဆိုတဲ့အရွေ့စွဲနေအကုန်လုံးကဘာအဖြစ်နေနဲ့ပြောင်းသွားမှာလဲဆိုတော့ heat energy ဆိုတဲ့အပူအဖြစ်နေနဲ့ပြောင်းသွားမှာအပူစွဲရင်အဖြစ်နေနဲ့ပြောင်းသွားမှာဒါကြောင့် loss of conservation ဆို energy ဆိုတော့စွမ်းအင်တည်မြဲခြင်းနေရာမှာအရာစွမ်းအင်အားလုံးတို့ရဲ့စုစုပေါင်းသည်ဂိန်းတွေဖြစ်တယ်ဒါဆိုရင်တစ်ခုနဲ့တစ်ခုကလည်းဘာဖြစ်ပေးနိုင်လဲဆိုတော့ပြောင်းလဲပေးနိုင်တယ်ဒါသည် isolated system မှာပဲဖြစ်ပေါ်နိုင်ပါတယ် isolated system ဆိုတာဒီទីနေအဖွဲ့အစည်းကိုပြောတာទីချောက်အဖွဲ့အစည်းကိုပြောတာទីချောက်အဖွဲ့အစည်းတစ်ခုမှာပဲဖြစ်တည်နိုင်ပါတယ်ကဲဒါဆိုရင်ဆရာတို့စပြီးတော့တွက်မယ်စပြီးတော့တွက်မယ်ဆိုတော့ velocity ကိုသင်္ကေတဘာနဲ့သတ်မှတ်မလဲဆိုတော့ b နဲ့သတ်မှတ်မယ်เนาะ b နဲ့သတ်မှတ်မယ်ဒါကတော့ဆရာတို့အားလုံးသိပြီလားဒါဆိုရင်ဆရာတို့ဒီကြည်စံအရေးပျော်ဖို့အတွက်လိုအပ်တဲ့အပူကိုအောင်းမှုနဲ့ပဲသုံးမယ်ဒီမှာအောင်းမှုတန်မှုလည်းပေးထားပြီးပြီဆိုလို့ရှိရင် he require to make အရေးပျော်ဖို့ရန်လိုအပ်တဲ့အပူဘာအရေးပျော်ဖို့လဲဆိုတော့ the lab bullet
ခဲကြည့်စံလေးအရေးပျော်ဖို့အတွက်လိုအပ်တဲ့အပူဒါဆရာတို့ဘာလို့သုံးလဲဆိုတော့ data q equal to l f m ဒါနဲ့သုံးကဲဒါဆိုလို့ရှိရင်ဆရာတို့ kinetic energy of the bullet ကြည့်စံရဲ့အရွေးဆိုရင် a kinetic energy formula မှတ်မိသေးလား k equal to ba le why do mv square as yeah eh why might do mv square da ne twa da so ye sia lo a ye ji de sa chang ta chat ma phit ma ni ye bi ya le bind the loss of conservation so energy so bi ye bi ba ba bind the loss of conservation of energy da ti sia lo grade 10 ma chapter 5 မှာ သင် ခဲ့ ဘူး တဲ့ စာသား လေး အဲ့ဒါလေးကို ပြန် ပြီး တော့ ထည့် တာ ဆိုင် ဒီပြန် ခြင်း နီး မှာ အရ ဘာနဲ့ တူ တယ် လို့ သူက ပြော ထား လဲ ဆို တော့ kinetic energy သည် heat energy ကို ပြောင်း လဲ သွား တဲ့ အတွက် ကြောင့် kinetic energy နဲ့ heat energy နဲ့ တူ တယ် ဒါကြောင့် ဇီရို အပေါ် စာသား လေး နှစ်ခု ညှိ ပြီး ရေး လိုက် မယ် heat require to man the lab bullet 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 equal to kinetic energy of the bullet kinetic energy of the bullet okay da so yin he require ye out ma data chu the me kinetic energy ye out ma ke the data chu ye formula ga lfm key formula ga half mv square bane bane che lo ya le so lo m ne m ne che lo ya de ma che yu so lo shin le sia lo m tan mo ma pe tha au no m ne che lo ya da so yin sia lo ga lo jin na v square lo jin na no da so yin 2 l f phit taw bi v equal to square root of 2 l f da so yin square root of 2 into LF demo ကပေး ထားပြီးသား 24.52 into 10 to the power 3 ဒီလို မျိုးကြီး ဖြစ် နေ 10 to the power 3 ကို root သွား ကြည့်လို့ မရ အောင် ဒါ ဆိုရင် ဘာကို ကြည့် လို့ ရ လဲ ဆို တော့ သူ့ ရဲ့ စုံ ငင်း ဖြစ် တဲ့ 10 to the power 2 ကို ကြည့် လို့ ရ တယ် 3 တစ် လုံး ရှင်း ချ လိုက် ဆရာ 20 လို့ ယူ လိုက် 20 into 24.52 into 10 to the power 2 လို့ ယူ လိုက် Okay, that's all right. So, that's all right. Calculate that. Dadama tit lee lee so lo tit lee lo be yu lai 22 dadama tit lee lo yu lai 22 dadama tit lee tan power 2 wa root re ya twan tan power 1 so bi ya phit ni de ya aitor tan power 1 so la di 10 da chaung 221 dadama 4 so bi ya yu lai do velocity ya unit di ba phit mle so lo meter per second aitor meter per second 200 ye sia ma chi lo nen nen le shwe lai meter per second ဒါဆိုရင်ဆရာတို့ review exercise ပြီးပါပြီဒီကပြီးပြီဆိုလို့ရှိရင်တော့ဆရာတို့ဒီနေ့သင်ခန်းစာကိုဒီမှာနေရပ်ပါမယ်